ကိုကဒီဒီ Facebook တွေပေါ်လာမှာနာမည်ကြီးရတဲ့သူမဟုတ်ဘူးလေ။ဟိုးလုံးခစ်တရားမားတို့မာတလားဂျာနယ်နေနဲ့ဟလာမားတို့မဂ္ဂဇင်းနေနဲ့အိုက်ခစ်တရားဆိုတော့ကိုကသိတယ်မလား။ဆိုတော့ဒီလူမှုကွန်ရက်တွေမှာအမဆယ်လီလုံးနေဖို့မလိုဘူး။နော်။အမဒါပေမဲ့အမရဲ့မောင်နေညီမတွေကကြာသူတို့ကငြိမ်မနေဘူး။အမအိုလို့ရင်ဒါဒါတွေကဟိုလိုလို့ရင်ပတ်စံရတဲ့ဟာကိုဒီလိုလို့ရင်ဒါတွေကဘလို့ပြေးပြရတဲ့ဟောင်းနဲ့အမအိုပြောတော့သူတို့ကမြင်မတော်ကြောက်ကဲတော်တို့ပါတော်တို့လို့ချင်းလို့ငါတော့ဝါနာမပါဘူးအဲတင်းင်းတင်းတင်းင်းနေလို့အဲသူတို့ကလေးတွေနဲ့အာမောင်နေညီမတွေကဝိုင်းလို့ပြေးလို့ရတာအမရဲ့ Facebook ပေါ်မှာတစ်ခါကြာရင်တွေ့ရတာပေါ့ဒီလားအာလာရီကိုလုံးဝပေါ့ပြည့်ပြည့်ပေါ့တဲ့ဘယ်လိုကြောက်ဆုံးပြတ်တော့လဲ။ဒါတော့ဒီလိုရှိတယ်။မအားတော့လို့ညှို့တယ်တော့မဟုတ်ဘူး။အဲအမဒီရဲ့ဘိုင်းနေရာကြတချို့ပါနေတယ်ပြောပြလို့တော့ရတယ်။တချို့လည်းအဲပြောပြလို့တော့မရဘူးပေါ့နော်။အမတို့ကြတော့လေဒီမတို့လောက်ရတဲ့ line ကတမျိုးလေခဏပြောသလိုပေါ့။ဟိုကိုကကိုလုပ်တဲ့အလုပ်ကိုကိုပဲသိတာပေါ့။အဲ့တော့ကိုဒီလေအနုပညာအလုပ်တွေနဲ့ဟလာဒါပြေးသက်နဲ့အမနဲ့တေးတန်ရှင်ဆုဆန္ဒထုံးရဲလို့အမအနုပညာလောကမှာအောင်မြင်ပြီးပြီဟလာဟိုအမတော့ဒါရှစ်ဆက်မလုပ်တာပဲရှိရပါဗောဒါမဲ့လည်းမလုပ်ဘူးဆိုရင်အမရန်ဖန်ရန်ကအမြဲတမ်းလုပ်နေပါတယ်ဆိုနေရပဲလीအခုလဲဒီ YouTube ပေါ်တင်တဲ့သတင်းတွေဆိုတော့အမဆိုရတာပဲဒီလုပ်နေသွင်းရတယ်ဟလာအတန်သွင်းရတယ်ဒါတွေကလဲဟိုအလုပ်လုပ်နေတာပဲလူမှုကွန်ရက်တွေမှာတော့အမမတင်တာဗောနော်အဲ့မှာတော့အမတော့ပျောက်နေလိမ့်မယ်အဲမတင်ဘူးဆိုတာလေလို့ပေါ့အမကတော့အဲ့ဒါတင်ရတော့ဝါသနာသိမ့်မပါဘူးပေါ့နော်ကိုကဒီဒီ Facebook တွေပေါ်လာမှာနာမည်ကြီးရတဲ့သူမဟုတ်ဘူးလေဟိုးလုံးခစ်တရားမားတို့မာတလားဂျာနယ်နေနဲ့ဟလာမားတော့မဂ္ဂဇင်းနေနဲ့အိုက်ခစ်တရားဆိုတော့ကိုကသိတယ်မလားဆိုတော့ဒီလူမှုကွန်ရက်တွေမှာအမဆယ်လီလုံးနေဖို့မလိုဘူးနော်အဲ့မှာဒါပေမဲ့အမရဲ့မောင်နေညီမတွေကကြာသူတို့ကငြိမ်မနေဘူးအာမအိုလို့ရင်ဒါဒါတွေကဟိုလိုလို့ရင်ပတ်စံရတဲ့ဟာကိုဒီလိုလို့ရင်ဒါတွေကဘလို့ပြေးပြရတဲ့ဟာကိုနဲ့အမအိုပြောတော့သူတို့ကမြင်မတော်ကြောက်ကဲတော်တို့ပါတော်တို့လုံးချင်းလို့ငါတော့ဝါနာမပါဘူးအာတင်းညင်းတင်းညင်းနေလို့အာသူတို့ကလေးတွေနဲ့အာမောင်နေညီမတွေကဝိုင်းလို့ပြေးလို့ရတာအမရဲ့ Facebook ပေါ်မှာတစ်ခါကြာရင်တွေ့ရတာပေါ့ဒီလားခါကြာအခုဆိုလုံးဝပျောက်နေတာသိမလားမလို့ဖြစ်ဘူးမဝါနာမပါဘူးဒါလေလေဟိုအေးစိနေရတာပဲဝါနာပါတယ်အဘသာကြီးလို့ဆိုတာလေလို့ပါပဲအမပြေးယူရတာမှဝါနာပါတယ်အဲပြီးတော့ဒိဋ္ဌံတင်ပြီးတော့အမတခုတခုလောက်တော့မယ်ဆိုအမဒိဋ္ဌံလေးတင်တင်ပြီးတော့လွတ်တက်တယ်သစ္စာဆိုတယ်ပေါ့မောင်လေးရေခက်မြင့်မြင့်ပြောရရင်သစ္စာဆိုဆိုကြီးလောက်တာအင်းကိုကဘာတွေဘာတွေလှူဒန်းခဲ့တယ်ဒီလှူဒန်းခဲ့ရတော့အကျိုးကြောင့်တရားတပည့်တော်မှအခုလှုပ်တော့လုပ်ငန်းနေသည်အောင်မြင်ရပါစေဒါပါတော့ဒါတော့ကလေးလို့ပြောပြလိုက်တာပေါ့နော်အဲဒီတဲ့မျက်နာတွေရှိရဲ့ဒါပေမဲ့ဒီလိုင်းလေးပေါ်မှာလေအမအဲအမရဲ့ထားပါတော့ပူပါမှာအမရဲ့ပိုင်တဲ့ခြံလေးပေါ့နော်အဲအဲ့ရမှာလဲအမတရားထိုင်ရင်းနဲ့ကမ္မထန်ထိုင်ရင်းနဲ့ဒါလေးတွေကအမစိတ်အာရုံမှာအမမပေါ်ပေါက်လာတဲ့အတွက်ဘုရားတွေလည်းတည်ပြစ်သွားတာပေါ့အဲ့ဒီမှာပဲကိုကဒီစိတ်တအားအေးချမ်းတာပါအဲ့အေးချမ်းမှုကဘာနဲ့မှမလဲနိုင်ဘူးဒါအခုအမလူမှုတခြင်းတွေလာထွက်ဆိုနေလဲအမရဲ့စိတ်ကဟိုမှာပဲရှိတယ်အဲ့တချင်းနေခါကျရင်ရင်းနေရဆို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 ပြေးတဲ့တဲ့အေးဆိုမင်းတို့ကကိုယ်စိတ်ထဲမှာကပေါ့ပေါ့မကလေးလိုပဲနေတာအဲစင်မော်တက်လေခါကျရင်တချင်းစာသားတွေတော့မေ့လို့ဟဲ့ဒုက္ခပဲတချင်းနေကစာသားတွေမေ့ကုန်ပြီပေါ့နော်အပြင်းကျရတယ်သိလားအေးဒီလိုတွေလုံးလုံးမဖြစ်သေးဘူးကပြေးတဲ့ကိုစော်ကားတယ်လို့ဖြစ်တော့မှာပဲဆိုသိတယ်မလားပြင်းကျရတယ်တကယ်တကယ်ဖိအားစုသိလားစာသားတွေတော့မေ့ကုန်နေမဆိုတော့ကျွန်တော်လေကိုယ်တချင်းပေါ့တော့ဟုတ်တယ်အဲ့နဲ့မစာတွေပြင်းကျအဲ့လုံးရတော့ပေါ့မဖြစ်သေးပါဘူးဆိုပြီးတော့ဟိုဘက်ကမှခဏချက်ပြီးတော့ဒီဘက်ကဒါအနုပညာလုပ်ကလေးဆိုပွဲလင်းတပင်ရပွင့်လင်းရသည်ဆိုတွားရတယ်လူမှုကွန်ရက်တွေဒါမှမတင်တာပေါ့နော်ပွဲတွေမှတွားရတယ်စိနာပဲကိုယ်လုံးနဲ့ကိုယ်လေးမနာရအောင်အာဘာသာရေးခဏတွေညားတယ်ခရီးချင်းချင်းပွဲတို့အဲမင်္ဂလာပွဲတို့အဲခဏလိုပေါ့နော်ဟိုပနဲ့ခရီးပနဲ့ခန်းနာအဲဒီဒီမြေပနဲ့တင်ခန်းနာအဲဒီတိမ်တိမ်သမုတ်တဲ့ခန်းနာအဲအဲ့လိုပေါ့ဘာသာရေးခဏတွေပေါ့ညားကြီးပေါ့နော်အဲအဲ့လိုမျိုးတွေပေါ့တနှစ်လုံးဒါအမတော့ထူးထူးခြားပေါ့ဒါဘာသာရေးခန်းသားပဲမှအဓိကဆိုပြတာဟုတ်ကဲ့ပါအမတမောင်ပြဿနာကြီးလည်းအများကြီးဆိုခဲ့တယ်နော်ဆိုတာပေါ့အဲ့ဒါကြတော့ဘလူလေးရောဒါကိုပြန်ကြည့်လိုက်တိုင်းဒါပြီးပြီဖြစ်ရတယ်ငယ်ငယ်ငယ်ခဏပြောသလိုပဲပေါ့အခုမားတို့အမြင်သွားတဲ့တစ်ခက်မှာတော့အထုတ်လို့သူတွေကတော့မျိုးစုံထုတ်ကြတာပဲလीအဲ့ဒီမာတီးတွေအများဆုံးထုတ်တာတော့ producer ကဦးသိန်းကျော်ပေါ့နော်မားတို့မှတ်မိတာမားတို့ခင်ပါတယ်မိတ်ဆွေတွေပါအဲအဲ့လိုပေါ့တခွေရန်ဆရာနေပြီးတော့အဲဓမ္မတိလိုင်းကိုရောက်သွားပြန်ဓမ္မတချင်းနေဓမ္မတိကလည်းလို့ပေါ့ပြင်းတဲ့ကတော့ဘယ်လိုပဲဖြစ်ဖြစ်လေသူတို့ချစ်ပြီဆိုတော့လေနော်ဒါဟ
အခွေရံအခွေတွေဟောရောင်းရတယ်။ဒါကြောင့်ဆိုရင်တော့ producer တွေတော့အမရှိပဲလာပြီးတော့အလုပ်အပ်တယ်ပေါ့။အဲဒါလည်းအမလည်းအလုပ်သဘောရလှုပ်လှုပ်လေပေါ့။အဲ့တော့ဒါပေမဲ့ဓမ္မဒီတွေဆိုတဲ့နေရာမှာတော့ကိုရုံးနေရတာအမမှာအယုံတစ်ခုရှိတယ်ပြီးပြီးတော့အမမဆိုးဘူးပေါ့နော်။အဲမေတ္တာတန်နဲ့အဲဓမ္မတန်ပေါ့နော်။ဓမ္မကိုနှွေတယ်မေတ္တာပို့တဲ့အတန်ဆိုရင်မေတ္တာပို့တဲ့ဟာလေးတွေဆိုမေတ္တာတန်ကဘယ်လိုသွားရမလဲအဲဓမ္မပါဠိဘာသာနဲ့ဝါမယ်ဟာတွေဆိုပါဠိဘာသာနဲ့ဆိုတော့ဒါလေးဓမ္မဒေးလေးလေအမရှင်နေရနေပြောတာလက်လက်လေးလေးနဲ့ကိုသိဆိုပြတာပေါ့နော်အဲ့တော့ကိုယ့်ရဲ့အကျိုးပေးလာတဲ့အပေါ်မှာအကြောင်းဖြစ်တယ်လို့ပဲမှတ်ပါ